အခုထပ်မှပြီးဟောကြားပေးမှာကကြာသာပေးသားသမီးတွေအတွက်ဖြစ်ပါတယ်ကြာသာပေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကမဂျီရှင်လို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်မဂျီရှင်လို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသာပေးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိစီကိုကောင်းတဲ့ကံတရားတွေရောက်ရှိတာပေါ့ရှိတယ်အဲ့ဒီကောင်းတဲ့က
ရတယ်ဒါပေမဲ့အပြည့်ဝမရတော့တာမျိုးမြန်မာအေးတဲ့အဲ့တော့ဂျာတာပိသားသမီးတွေအနေနဲ့ဒီတစ်ပတ်လာကာလာထဲမှာမိမိအနေနဲ့ကောင်းတဲ့ကံတရားတွေရဖို့ရှိတယ်အဲ့ဒီမှာချင့်ချိန်ဖို့လိုတဲ့ဉာဏ်ပညာလိုတယ်ဘလို့ချင့်ချိန်ရမှာလဲဆိုရင်အဓိကကနှစ်ချက်တစ်ချက်ကမိမိလောက်ကန်တဲ့အရာတွေမှာကိုကပညာတက်ကြွတာဆိုရင်ငွေအားကိုကိုကလိုက်ရှာဖို့လိုတာကိုကငွေရှိတာမျိုးဆိုရင်ပညာတဲ့ကိုလိုက်ရှာဖို့လိုတာအဲ့ဒီလိုမျိုးမျှတတဲ့အခြေအနေတစ်ခုနဲ့သွားမယ်ဆိုရင်ဂျာတာပိသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာရည်ရွယ်ထားတဲ့အရာတွေပန်းတိုင်တွေအကုန်လုံးရဖို့ရှိတယ်ပြီးတော့ကြာသာပေးသားမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လူစားကြာသာပေးသားမီးတွေနဲ့လုပ်ငန်းကွင်တွေမှာဝန်ထမ်းတွေဆိုရင်လည်းယာလူတိုးတာမျိုးလသာတိုးတာမျိုးဝင်ငွေတိုးတာမျိုးတွေဖြစ်ဖို့ရှိတယ်ပြီးတော့မိမိကကိုယ့်လက်ရှိဝန်ထမ်းအလုပ်လုပ်တယ်ကိုယ်ပိုင်လုပ်ငန်းလေးတွေခွဲလုပ်ထားခြင်းနဲ့ဒါမှမဟုတ်တခြားအလုပ်တစ်ခုကိုဒုတိယအနေနဲ့လုပ်ထားခြင်းနဲ့ဆိုရင်လည်းစတင်တင်တဲ့ကာလဒီတစ်ပတ်ကာလထဲမှာကြာသာပေးသားမီးတွေအနေနဲ့လုပ်ငန်းနှမျိုးနှစ်စားလုပ်တာမျိုးတွေကကိုယ့်အတွက်ကောင်းတဲ့ရလဒ်တွေရှိဖို့ဖြစ်တယ်နော်ပြီးတော့ကြာသာပေးသားမီးကိုယ်ပိုင်လုပ်ငန်းလုပ်ကံနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တော့ကာလမှာဆက်တူကိစ္စမျိုးတွေလုပ်ကံတင်တယ်ဆက်တူကိစ္စကမ်းလှမ်းတာမျိုးတွေကျုံနေဆိုရင်ကျင်းတွေကမှလက်ခံတင်တဲ့ကာလဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းနဲ့ကြာသာပေးသားသမီးတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းနဲ့သူတွေဆိုရင်လည်းရှေ့မှာပြောခဲ့သလိုအကြံစီအစ်စ်စိတ်ကူးအစ်စ်တွေကိုအများဆုံးပေါ်ဆောင်တင်တယ်ပေါ်ဆောင်တဲ့အခါမှာဉာဏ်ပညာနဲ့ချင့်ချိန်ပြီးတော့ပေါ်ဆောင်ဖို့လိုအပ်ပါတယ်။ပြီးတော့ကြာသာပေးသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တော့ကာလထဲမှာပညာအသစ်ရှာမိတာတွေကိုယ့်အတွက်ရလက်ကောင်းတွေရဖို့ရှိတယ်ပညာရေးဖြည့်စုံနေတဲ့သူမျိုးတွေဆိုရင်လည်းရလက်ကောင်းရဖို့ရှိပါတယ်နိုင်ငံခြားတော့ဘုကြံရနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလာတွေမှာနိုင်ငံခြားခီးကိစ္စနဲ့ပတ်သက်ရင်အေဂျင့်အသစ်အဆက်အသွယ်အသစ်တွေစတင်တင်တဲ့ကာလဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်ပြီးတော့ကြာတာရေးသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာခေါင်းမူခေါက်ကြိုက်တဲ့ဝင်ညာမျိုးတွေခံစားဖို့ရှိပါတယ်ငွေကြေးကံနဲ့ပတ်သက်ရင်တော့ကြာသာပေးသားသမီးတွေနဲ့ရာဂိုင်းနှုန်း80လောက်ကြီးငွေကြေးကံကောင်းနေတဲ့ကာလဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးစုံစားလောက်ကန်နေတဲ့သူတွေအနေနဲ့လောက်ကန်ဆောင်ရွက်တင်တဲ့ကာလဖြစ်ပါတယ်။ငွေရသူကြာသာပေးသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့အဆင်ပြေနေလိမ့်မယ်။ပြဿနာအဖုထေလေးတွေမရှိဘဲနဲ့ဖြတ်တန်းရဖို့ရှိတယ်။တခုရှိတာကအဝေးခီးမျိုးတွေတော့အတူတကွမတော်ပါနဲ့။အဝေးခီးရဝေးခီးမျိုးတွေတွားရင်လည်းလမ်းမှာပြဿနာပေါ်ပေါက်တတ်ပါတယ်အဲ့ဒီပြဿနာကကြီးမားပြဿနာမျိုးတော့မဟုတ်တယောက်နဲ့တယောက်စကားများတာမျိုးတွေဖြစ်တတ်ပါတယ်အိမ်အောင်တဲ့ကြာသာပေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာသားသမီးလိုချင်တဲ့သူမျိုးတွေဆိုရင်သားသမီးရင်သွေးရတနာနဲ့ပတ်သက်တဲ့တည်ငောင်းမျိုးတွေကြားတတ်တယ်ကျန်တဲ့တာမန်အိမ်အောင်ရေးအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာငွေဝင်ကောင်းဖို့ရှိတဲ့ကာလဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့ကြာသာပေးသားသမီးတွေနဲ့1နဲ့3ကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့ကလေးငယ်လေးတွေကိုမဘွဲသေးတာကျွေးမွေးဒါနပြုပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်လည်းကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသာပေးသားသမီးတွေအတွက်ဖြစ်ပါတယ်ဗျာနော်အဲ့တော့အခုတစ်ပတ်ခုနှစ်သားသမီးများတစ်ပတ်တာတွေ့ကြုံမဲ့ကံကြမ္မာတွေကိုဟောကြားရင်းအစီအစဉ်ကဒီနေ့အတွက်ဒီနေ့မှာပြီးစီးပါပြီအဲ့တော့လိုင်းမွာကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတို့ဖြင့်ပြည့်စုံကြပါစေ